အလုံးမင်္ဂလာပါမြန်မာ Accent Channel လေးကိုပြန်လည်ကြိုဆိုရစေ။ဒီကနေ့မှာတော့ Grace ကဒီ Traveling with Green Card Green Card နဲ့ခီးသွားခြင်းနဲ့ပတ်သက်ပြီးတော့သင်ဆက်သွားမှာဖြစ်ပါတယ်။အခု Grace ဒီမြန်မာ Accent Channel လေးရပါတော့နော် Facebook Page လေးရှိပါတယ်။ Facebook Page ရဲ့နာမည်ကတော့ M Accent ဖြစ်ပါတယ်။အဲ့ဒီမှာဒီဟာပြည့်သက်ကြီးပါတော့တချို့လာမေးထားတာလေးတွေရှိတယ်။အခုတချို့လာမေးတာဆိုလို့ရှိရင်ကျွန်တော်ကဒီ Green Card နဲ့ခီးသွားတဲ့အခါမှာပြပမှာဘယ်နှစ်နှစ်လောက်နေလို့ရလဲအခုဒီ green card နဲ့ပေါ့เนาะခီးသွားပြီးတဲ့နောက်ပြပမှာနှစ်နှစ်ကျော်လောက်နေလို့ရှင် green card ဆုံးရှုံးနိုင်လားဒါမှမဟုတ်လို့ရှင်အခုဒီနိုင်ငံနဲ့ပေါ့เนาะပြောင်းဝင်ဖို့အခက်ခဲရှိမလားပေါ့ Chris ဒီမိခုံးလေးတွေကိုလည်းအရင်စိတ်ဝင်စားတော့မို့လို့ Chris လည်းကိုကိုတိုင်းတွက်လေးလာတယ်ပေါ့เนาะအခုဒီနေ့သင်ဆက်မယ့်ဥစ္စာဆိုလို့ရှင် Chris လေးလာရတယ်ပေါ့เนาะအချက်အလက်လေးတွေကိုဒီဟာပေးတဲ့ကြီးကိုပြောပြမှာဖြစ်ပါတယ်အကယ်လို့ grace တည်ဆက်တဲ့အရာမှာပေါ့နော်လိုအပ်တာများရှိလို့ရှိရင်ဒီအောက်က comment ထဲမှာအတူတကဆွေးနွေးလို့ရပါတယ်။ကဲဒါဆိုရင်တော့ဗီဒီယိုတွေကိုတွားလိုက်ကြရအောင်။ရတယ် green card နဲ့ password ရှောက်လို့ရတယ်။ဒါပေမဲ့ကိုက password လိုရှင်လဲဆိုလို့ရှိရင်သူတို့ကို green card အပ်ရမယ်။အပြီးပိုင်းအပ်ပေးရမယ်ပေါ့နော်။ပြီးလို့ရှိရင်အဲ့ဒီအစားသူတို့က password ကိုထုတ်ပေးမယ်ပြပောက်တော့နိုင်ဖို့အတွက်ဒါပေမဲ့ကိုကကိုရဲ့အခုဒီ green card ကိုပေါ့နော် celebrity ကန်ရှင်တယ်ဒါပေမဲ့ပြပောက်ထွက်မယ်ဆိုလို့ရှိရင်တော့ဒီ refugee travel document ဆိုတာကိုရှောက်ပေးရတာဖြစ်ပါတယ်ဒီ refugee travel document ဆိုလို့ရှိရင်ပေါ့နော်ရှောက်ပေးလို့ရှိရင်2လ3လလောက်တော့ကြာတယ်ပြီးလို့ရှိရင်တော့သူတို့ကနေပြီးတော့ကိုကိုဒီ password ပုံစံမျိုးလေးပေါ့နော်စာအုပ်လေးပို့လာဒီစာအုပ်နဲ့ခရီးသွားမယ်ဆိုလို့ရှိရင်ကိုက select ပြီးတော့ green card ကန်လို့ရတယ်ဒါနဲ့ကိုသွားရှင်တဲ့ပြပောက်ကိုသွားလို့ရတယ်ဒါပေမဲ့သူတို့တတ်မှတ်ထားတဲ့အချိန်စရာလေးရှိပါတယ်။ရှောက်လာချက်မပူရအောင်ပေါ့နော်။အကယ်လို့ရှောက်လာချက်ပိုရဲဆိုလို့ရှိရင်တော့ပြောင်းဝင်လာဖို့ကိုယ့်အတွက်အခက်အခဲရှိမှာဖြစ်ပါတယ်။အခု Grace လေ့လာရတဲ့လို့ဆိုလို့ရှိရင်အခုကိုကဒီ travel document နဲ့ပေါ့နော်ခရီးသွားတာဥပမာတစ်နှစ်ကြာတယ်ဆိုပါဆိုတစ်နှစ်နဲ့တစ်နှစ်အထက်ပေါ့နော်။ကြာတယ်ဆိုလို့ရှိရင်တခါတလေမှပြောင်းဝင်တဲ့အချိန်မှာပေါ့နော်ကိုယ့်ရဲ့ green card ကိုတင်တာမျိုးရှိနိုင်တယ်။သူတို့ဘာကြောင့်ဒီလိုမျိုးလုပ်တာလဲဆိုတော့ Green Card ရဲ့အတိတ်ပြရကြတော့ဒီမှာတည်ယဝင်နေထိုင်ခွင့်ပေါ့နော် US ရဲ့တည်ယဝင်နေထိုင်ခွင့်ဒီနိုင်ငံရဲ့ပြည်ပမှာတွားနေတဲ့အခါမှာဒီနိုင်ငံမှာနေထိုင်ခွင့်အောင်ပေါ့နော်ဆွန့်လွတ်တယ်ဆိုပြီးတော့သူတို့ကသတ်မှတ်တာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကိုကခရီးသွားတဲ့အခါမှာတနစ်ထက်ကြာလို့ရှင်ဒီလိုမျိုးပေါ့နော်ပြောင်းဝင်ဖို့အခက်အခဲတွေရှိနိုင်တယ်အကယ်လို့ကိုကပေါ့နော်ဒီနိုင်ငံနဲ့ပြောင်းဝင်ဖို့ပေါ့နော်ဒီ officer တွေနဲ့အခက်အခဲရှိတဲ့ဆိုလို့ရှင်သူတို့ကိုကိုယ့်ဘက်ကနေဒီလိုမျိုးအထောက်အထားလေးတွေပေးလို့ရှင်တော့ရပါတယ်ဘလို့အထောက်အထားမျိုးလဲဆိုလို့ရှင်ကိုကအခုခရီးသွားတာပေါ့နော်ရှောက်လာတဲ့ကြာရတဲ့အကြောင်းကခိုင်မြဲရမယ်ပေါ့နော်ဥပမာဆိုလို့ရှင်ကျွန်တော်ကျမကအခုခရီးအကြာကြီးထွက်ရှင်တာမဟုတ်ဘူးဒါပေမဲ့မိသားစုပြဿနာကြောင့်ဒါမှမဟုတ်လို့ရှင်တစ်ခုခုကြောင့်ပေါ့နော်အကြောင်းတစ်ခုခုကြောင့်မဖြစ်မနေပေါ့နော်ပြီးပါမှာနေရတာမလို့ဒီလောက်ကြာသွားတာဖြစ်တဲ့အကြောင်းပေါ့နော်အဲ့လိုမျိုးထောက်ခံစာလေးပေးနိုင်လို့ရှိရင်ကိုကပေါ့နော်ပြောင်းဝင်နိုင်တာဖြစ်ပါတယ်ဒါပေမဲ့ကိုဘက်ကနေပေါ့နော်ဥပမာခီးမသွားခင်မှာဟုတ်တယ်ငါခီးသွားတဲ့အခါမှာတစ်နှစ်ကြာကြမယ်ဒီခါတကြိုင်နှစ်နှစ်လောက်ကြာမယ်နှစ်နှစ်ထပ်ပိုရင်လည်းပိုနိုင်တယ်ဆိုလို့ရှိရင်re-entry permit ပေါ့နော်ဒါကြိုပြီးတော့ရှောက်ရတာဖြစ်ပါတယ်ဒါကြတော့အခုဒီ refugee travel document ဆာကြတော့ဒီနိုင်ငံကနေပြီးတော့ပြည်ပကိုခရီးသွားဖို့အတွက်ဒီ re-entry permit ကကြပြန်တော့ပြောင်းဝင်နိုင်ဖို့အတွက်ပေါ့နော်အာမခံတစ်ခုလို့ပေါ့ဖြစ်ပါတယ်ဒါကြတော့အသေးချာရတော့မဟုတ်ဘူးဒါပေမဲ့ဒါရှိလို့ရှိရင်တော့ကိုယ်တော့အရင်အထောက်အကူပြုတာပေါ့နော်ဒါပေမဲ့အကယ်လို့ကနှစ်နှစ်ထက်ကျော်မယ်ဆိုလို့ရှိရင်တော့ဒီအကြောင်းနည်းနည်းလေးတော့ခတ်သွားပြီပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှင်သူတို့ဒီမှာဒီ website မှာပေါ့နော်ရှာရတဲ့လောက်ဆိုလို့ရှင်သူတို့ပြောတာဒီ SP1 data returning resident visa ပေါ့နော်ဒါကြတော့အခုဒီနိုင်ငံမှာတရားဝင်နေထိုင်ခွင့်ရှိတဲ့သူတွေရဲ့ visa တမျိုးပေါ့နော်ဒီ SP1 ကိုရှောက်ရမယ်အဲ့ဒါကြတော့ကိုရောက်နေတဲ့ပြည်ပနိုင်ငံရဲ့တန်ရုံးတစ်ခုကနေပေါ့နော်ဒီ SP1 ကိုရှောက်ပြီးပါကဲဒါဆိုတော့ Grace ဒါလေးနဲ့ပဲအဆုံးသတ်မှာဖြစ်ပါတယ်အခုလို Grace ရဲ့ video လေးကိုကြည့်ပေးတာအရင်ကျေးဇူးတင်တယ်ဒါဆိုရင် Grace အခုဒီ video ထဲမှာပေါ့နော်တချို့မရှင်းတာလေးရှိလို့ရှင် comment လေးထဲမှာမေးလို့ရတယ် Grace ဘက်ကနေပြီးတော့ဆက်လက်လေ့လာပြီးတော့အသက်နိုင်ဆုံးဖြေပေးမှာဖြစ်ပါတယ်နောက်ပြကြတော့ Grace တင်ဆက်တဲ့ပုံမှာပေါ့နော်လိုအပ်တာများရှိလို့ရှင်လဲအောက်မှာ comment တောင်းလို့ရပါတယ်ကဲဒါဆိုရင်တော့ I will see you guys in the next video